ဒီကားလေးကဝိုင်းအတွက်ကတော့ဟိုပေါ့နော်ပထမဆုံး leading role အနေနဲ့ရိုက်တယ်လို့ပြောလို့ရတယ်ပေါ့နော်အဲဒီရှေ့မှာကျတော့ဝိုင်းတို့တောက်လျှောက်ဒီ forever group နဲ့လက်တွဲလာတာမှာဝိုင်းကအဲ second role အနေနဲ့ပေါ့နော်တောက်လျှောက်ရိုက်လာတာဖြစ်တဲ့အခါကျတော့ဒီကမှာဝိုင်း main အနေနဲ့ရိုက်ရတာလည်းဖြစ်တယ်ပြီးတော့ဟိုတာဝန်ကလည်းကြီးရယ်ပေါ့နော်ဇက်ကလည်းမဲချိုဆိုပြီးတော့ဖြစ်တယ်ပြီးတော့ဒီဇက်ဆပြီးတော့ဖြစ်ပေါ်လာခဲ့တဲ့ဒီမဲချိုတို့မောင်နှမနှစ်ယောက်ကနေပြီးတော့ဆပြီးတော့ဒီရေကန်ကြီးကနေပြီးတော့ဆဖြစ်လာခဲ့တဲ့ဇက်ဆိုတော့ပေါ့နော်ဝိုင်းတို့တော့ကတော်တော်လေးတာဝန်ကြီးရယ်ဘာလဲတည်လားတည်ဦးလေကွာဘာလဲကွာပြောစမ်းပါရွာပြင်းရေကန်ကြီးပဲနေရေချမ်းနဲ့မေချိုတို့မောင်နှမနှစ်ယောက်ကိုတကယ်မကြောက်မေချိုလို့ရေကန်ဝမ်းတောင်ဝမ်းနဲ့ဖြစ်တော့ဘာလို့ဆိုတော့တွားပြီးငါလုံးဝမယ်ရေကန်ဆင်းရတော့မယ်အေးတဲ့နေခံရတော့မယ်အဲ့လိုမျိုးစုံပေါ့နော်အဲ့လိုစဉ်းစားမြင်တယ်ဒါပေမဲ့တစ်ဖက်မှာလည်းအရင်ပြောတာပေါ့နော်ငါအဲဒါမေရိုးအနေနဲ့ရိုက်ရတော့မယ်ပေါ့ပြီးတော့အဓိကကတော့အဲ့လိုလုံပြချင်တယ်မှားရည်တိလားအဲ့လိုဇက်ကိုဖက်ကြရလဲဟိုခက်ခဲမဲ့စင်းနေအများကြီးပါတယ်အဲ့လိုမျိုးဟုတ်ရလဲဖြစ်တဲ့အခါကျတော့ဘောနော်ဒီတရေစင်းနေမှာဆိုလို့ရှင်ဝိုင်းလုံးဝမဲ့ဟာရဲ့အများကြီးပါတဲ့အခါကျတော့အဲ့လိုပေါ့ဟိုအဲဟိုပျော့ပျော့ရယ်ပေါ့နော်ဟုတ်ကျန်လာကွာနှမကျမစားမနာပါဝိကေအဲဇကားရောပေါ့နော်ဝိုင်းတို့ဒီဇကားကခေါင်းစဉ်ကလည်းမဲချိုဖြစ်တယ်ဝိုင်းကော်ရီတာနမည်ကလည်းမဲချိုဆိုပေါ့နော်ဟိုပျော်တာကတော့ပုံမှန်ထက်နှစ်ဆသုံးဆပျော်တယ်ဘာလို့လဲဆိုတော့ပုံမှန်ကာရက်တာတွေမှာဆိုလို့ရှိရင်ပေါ့နော်ဝိုင်းတို့ကဟိုအဲ့လိုမျိုးမဟုတ်လေခေါင်းစဉ်ကတက်တက်အဲ့လိုမျိုးတက်တက်ဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီကားမှာကျတော့ကိုယ့်နာမည်နဲ့ဟိုခေါင်းစဉ်ဖြစ်တဲ့အခါကျတော့ကိုယ့်တွက်ကပျော်လဲပျော်ရဲပြီးတော့တာဝန်လဲပုံကြီးရယ်ပေါ့နော်ဟုတ်ဝိုင်းတို့ပေါ့နော်အခုဒီမဲချူဆွဲကားလေးမှာပေါ့နော်ဝိုင်းကမဲချူဆွဲနေရနေပြီးတော့တရုတ်ဆောင်လာတာပါအဲ့တော့ဟိုဒီကားလေးကပေါ့နော်ဟော်ရာလည်းဖြစ်တယ်ပြီးတော့ဒရမာပေါ့နော်ဟော်ရာဒရမာဖြစ်တဲ့အခါကျတော့ဝိုင်းအနေနဲ့ပုံမှန်စကားရဲရထက်စားလို့ရှိရင်ပေါ့နော်ဒီကားလေးကပို့ပြီးတော့ဟိုပင်မန်းတယ်လို့ပြောလို့ရရယ်ပေါ့ဟောပြီးတော့ဒီကားမှာကျတော့ဝိုင်းကဝိုင်းဂရန်ဟိုတရေဖြစ်နေတဲ့အခါကျတော့ပေါ့နော်တရေဆင်းနေရရတဲ့အခါမျိုးမှာဆိုလို့ရှိရင်လည်းဟိုအရန်ဟိုပင်မန်းတယ်ပေါ့နော်ပြီးတော့အဓိကဒီဝိုင်းတို့ဒီထရေလာမှာဆိုလဲတွေ့မှာပါဒီရေကန်ကြီးမှာတော့လျှောက်ရိုက်ရတဲ့အခါကျပေါ့နော်အဲ့လိုတကယ်တော့ရိုက်တာလဲဝိုင်းတို့ရှမ်းပြည်ဘက်ကပေါ့နော်ဒီဖင်တရားဘက်မှာရိုက်တယ်ဟိုပြီးတော့တွားရိုက်တဲ့အချိန်ကလည်းဒီဟို November December နေစပြီးတော့လျှောက်အေးတဲ့အချိန်မှာရိုက်တဲ့အခါကျတော့ပေါ့နော်ရာတီဥရုဒံပေါ့ရာတီဥရုဒံကတော့ရဲခံခဲ့ရပါတယ်ဟုတ်ဒီကားလေးကဝိုင်းအတွက်ကတော့ဟိုပေါ့နော်ပထမဆုံး leading role အနေနဲ့ရိုက်တယ်လို့ပြောလို့ရတယ်ပေါ့နော်အဲဒီရှေ့မှာကျတော့ဝိုင်းတို့တောက်လျှောက်ဒီ forever group နဲ့လက်တွဲလာတာမှာဝိုင်းကအဲ second role အနေနဲ့ပေါ့နော်တောက်လျှောက်ရိုက်လာတာဖြစ်တဲ့အခါကျတော့ဒီကားမှာဝိုင်း main အနေနဲ့ရိုက်ရတာလည်းဖြစ်တယ်ပြီးတော့ဟိုတာဝန်ကလည်းကြီးရယ်ပေါ့နော်ဇက်ကလည်းမဲချိုဆိုပြီးတော့ဖြစ်တယ်ပြီးတော့ဒီဇက်ဆပြီးတော့ဖြစ်ပေါ်လာခဲ့တဲ့ဒီမဲချိုတို့မောင်နှမနှစ်ယောက်ကနေပြီးတော့ဆပြီးတော့ဒီရေကန်ကြီးကနေပြီးတော့ဆဖြစ်လာခဲ့တဲ့ဇက်ဆိုတော့ပေါ့နော်ဝိုင်းတို့အတွက်ကတော်တော်လေးတာဝန်ကြီးရယ်ပြီးတော့အဓိကဝိုင်းဆိုရင်ပေါ့နော်ပို့တာဝန်ကြီးရယ်ဘာလို့ဆိုတော့ဝိုင်းတို့ဒီ casting ဆောက်လောက်ကလေးကလည်းသူတို့ပြောရယ်ပေါ့နော်ဒီမဲချိုလုံးမဲ့သူကဟိုကျမ်းမာရေးကောင်းသွားရမယ်ပေါ့ဘာလို့လဲဆိုတော့ timeline အခြေအနေရလဲဝိုင်းတို့ကဒီဟိုအရင်အေးရဲ့အချိန်မှာတွားရိုက်မှဟိုဖြစ်မဲ့အနေထားဖြစ်နေရပေါ့နော်ဒီ timeline အမိပြန်ပြရမယ်အခါကျတော့ဟိုအဲ့တော့အဲ့အခြေအနေအကုန်လုံးလက်ခံနိုင်မှရိုက်လို့ရမယ်ဆိုတော့အစကတော့ပေါ့နော်မဲချိုမဖြစ်ချင်တော့ဘူးပေါ့အဲ့လို casting ဝင်တော့ဆိုအကုန်လုံးမဲချိုတော့မလုပ်တော့ဘူးတော့ဒီဖြစ်နေရလောက်ကြမယ်ပေါ့အဲ့လိုမျိုးကြီးဒီဖြစ်တယ်ဒါပေမဲ့ဟိုတကယ် casting result out လာတဲ့အခါမှာလဲပေါ့နော်အဲဝိုင်းကမဲချိုဖြစ်လာခဲ့ရပေါ့နော်အဲ့ခါကျတော့ကိုယ့်အတွက်ကအဲ့လိုဝိုင်းကကျတော့အဓိကတရုပ်ဆောင်တဲ့အခါမှာပေါ့နော်ဒီမတူရဲ့ကိုမဟုတ်တဲ့မတူရဲ့ character မျိုးစုံလောက်ကြည့်နေတာအဲ့လိုမျိုးဟို character တစ်ခုချင်းတစ်ခုချင်းပေါ့နော်အဲ့လိုလောက်ကြည့်နေတဲ့အထဲမှာမဲချူဆိုတဲ့ character ကလည်းဝိုင်းဘောကမှာအမတ်တရအနေနဲ့ပေါ့နော်ဒီကိုလောက်ချင်တဲ့ character တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ဟိုဒီကားလေးကိုဟိုဝိုင်းလည်းလက်ခံပြီးရိုက်ဖြစ်တာပေါ့ဟုတ်ပါလေတည်လားတည်ဦးလေကွာဘာလဲကွာပြောစမ်းပါရွာပြင်းရေကန်ကြီးပဲနေရေချမ်းနဲ့မဲချူတို့မောင်နှမနှစ်ယောက်ကိုတကယ်မကြောက်ဘူးမဲချိုလို့ရေကဝမ်းတောင်ဝမ်းနဲ့ဖြစ်တော့ဘာလို့ဆိုတော့တွားပြီးငါလုံးဝမယ်ရေကဆင်းရတော့မယ်အေးတဲ့နေခံရတော့မယ်အဲ့လိုမျိုးစုံပေါ့နော်အဲ့လိုစဉ်းစားမြင်တယ်ဒါပေမဲ့တစ်ဖက်မှာလည်းအရင်ပြောတာပေါ့နော်ငါအဲဒါမေရိုးအနေနဲ့ရိုက်ရတော့မယ်ပေါ့ပြီးတော့အဓိကကတော့အဲ့လိုလုံပြချင်တယ်မှားရည်တိလားအဲ့လိုဇက်ကိုဖက်ကြရလဲဟိုခက်ခဲမဲ့စင်းနေအများကြီးပါတယ်အဲ့လိုမျိုးဟုတ်ရလဲဖြစ်တဲ့အခါကျတော့ပေါ့နော်ဒီတရေစင်းနေမှာဆိုလို့ရှင်ဝိုင်းလုံးဝမယ်ဟာရင်အများကြီးပါတဲ့အခါကျတော့အဲ့လိုပေါ့ဟိုအဲဟိုပျော့ပျော့ရယ်ပေါ့နော်ကျန်လာကွာအဲ
စကားကတော့ဗောနော်ဝိုင်းတို့ဒီစကားကခေါင်းစဉ်အားလည်းမဲချိုးဖြစ်တယ်ဝိုင်းကော်ရီဒါနာမည်အားလည်းမဲချိုးဆိုဗောနော်ဟိုပျော်တာကတော့ပုံမှန်ထက်နှစ်ဆသုံးဆပျော်တယ်ဘာလို့လဲဆိုတော့ပုံမှန်ကော်ရီဒါတွေမှာဆိုလို့ရှိရင်ဗောနော်ဝိုင်းတို့ကဟိုအဲ့လိုမျိုးမဟုတ်လေခေါင်းစဉ်တက်တက်အဲ့လိုမျိုးတက်တက်ဖြစ်တယ်ဗောနော်ဒါပေမဲ့ဒီကားမှာကျတော့ကိုနာမည်နဲ့ဟိုခေါင်းစဉ်ဖြစ်တဲ့ခါကျတော့ကိုအတွက်ကပျော်လဲပျော်တယ်ပြော်တောင်းဝင်လဲပုတ်ကြီးရယ်ဗောနော်ဟုတ်တကယ်တဲ့ခါမှာတော့အဓိကရာသီဥတုဒဏ်ခံရတာဗောနော်ရာသီဥတုဒဏ်ခံရတော့အဲ့လိုအရင်အေးတဲ့အချိန်မှာရရတော့အဲ့လိုတချို့စင်းနေဆိုလို့ရှိရင်ဝိုင်းတို့ဟိုခွန်တို့6တို့ထိပဲအဲ့လိုမျိုးရှိရခါမျိုးရှိရယ်အဲ့အချိန်မှာကန်ကြီးပေးမှဆိုလေရလဲတိုက်သေးရယ်ဗောနော်ပြီးတော့ဝိုင်းတို့ဝင်ရတယ်တောက်လျှောက်ကလည်းအင်ဂျီယာလုံးကအပားလေးနေဗောနော်ဒီ character အင်ဂျီတိုင်းတောက်လျှောက်ဝင်ရတဲ့ခါကျတော့အဲ့လိုပေါ့ဟိုဟိုနောက်ဆုံးဘလိုတော့တွေးမိလဲဆိုငါမလို့ချင်တော့ငါဘာမှမပြောချင်တော့ဘာမှလည်းမြိုက်ချင်တော့ဘူးဗောနော်အဲ့လိုလေခဏခဏဖြစ်တယ်ဟိုဒါမဲ့ဟိုတခါတလေကျရင်အဲ့လိုကိုရိုက်ပြီးသားလေးတွေဗောနော်ရိုက်ထားတာလေးတွေပြန်ကြည့်ရတဲ့ခါမှကျတော့ကျင်းနေမှုရှိရယ်ဗောနော်အော်ငါဒါလုံနိုင်တယ်ပြီးတော့လေကိုဝိုင်းဝိုင်းကဒီကားမှာဆိုရင်ကိုပြောချင်တာဗောနော်အော်အခုဒီကားလေးဒီလို trailer ရေး track တယ်ပြီးတော့ poster ရေးကြည့်ရတဲ့ခါမှဟိုကိုဗောနော်အော်ငါလုံလိုက်နိုင်တယ်ငါလုံခဲ့နိုင်တယ်ဆိုရဲစိတ်တော့ဖြစ်တယ်ဟုတ်အဲ့စင်ရောအဲ့နော်အဲ့နောက်ဆုံးမှပြန်လာမယ်ဆိုရဲစင်ကကြတော့တကယ်ရိုက်တော့ဆိုလို့ရှိရင်အဲ့လိုပေါ့နော်တို့တချို့တွေဆိုလို့ရှိရင်ညီမလေးတွေမောင်ကြီးလေးမောင်လေးတွေပေါ့နော်တချို့တွေဆိုရင်ပူရဲတီဖြစ်တယ်သူကအဲ့ဟာဝိုင်းတို့ဝင်ပူးတဲ့ဟာကိုရိုက်တာပေါ့နော်ဝိုင်းတို့ဒီတရေကနေပြီးတော့ဝင်ပူးတဲ့ဟာကိုရိုက်တဲ့ခါကျတော့ရိုက်တော့ဆိုလို့ရှိရင်တကယ်ကိုအမတ်တရားရဲ့အရန်များရယ်ပြီးရင်အဲ့လိုတကယ်ပြရတဲ့ခါကျလို့ရှိရင်လည်းအဲ့စင်ရအရန်ကိုစက်သိမ်းထားပြီးတော့အဲ့လိုတရွာလုံးဝိုင်းတို့ရိုက်နေတဲ့လူတွေအကုန်လုံးအုပ်အုပ်ကျက်ကျက်ဖြစ်သွားတဲ့ထီကိုဖြစ်တယ်ပေါ့နော်အဲ့စင်ကတော့တကယ်ဟုတ်တယ်စက်သိမ်းထားစရာအမှန်အဲ့လိုမှမဖြစ်ဘူးဝိုင်းဒီကားတောက်ရှောက်မှာပေါ့နော်မရိုက်ခင်ကလေးကလည်းကိုကောက်ွယ်ထားတာပေါ့နော်အဲ့လိုအရန်ကြောက်တယ်အဲ့လိုပူခံရတာတွေအဲ့လိုမျိုးဖြစ်မှာကြောက်လို့ပေါ့နော်အရန်ကောက်ွယ်ထားရတယ်ပြီးတော့အဲ့လိုမျိုးဟိုပုံမှန်ထက်လည်းဖျားတရားပို့လို့ဖြစ်တယ်ပေါ့နော်ဒီကားမရိုက်ခင်ကလေးကလည်းဝါအဲ့လိုအတိတ်ထန်နေဝင်တာတွေလုပ်တယ်ပြီးတော့အဲ့လိုတောက်ရှောက်ပေါ့နော်ဟိုကိုကတော့ဒါဟိုရှိရောရှိနေနိုင်တယ်ဝါရှိနေနိုင်တယ်ဆိုတော့ကိုကမမြင်ရပါမယ်လေရှိနေနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကြိုတင်ပြင်ဆင်မှုတွေကတော့ဟိုလုပ်ထားရပါပေါ့နော်ကိုကကောက်ွယ်ထားရပါပေါ့နော်အဲ့လိုမျိုးရရှိတာအဲဝိုင်းတို့ကကြတော့ပေါ့နော်ဒါဗုဒ္ဓဘာသာလည်းဖြစ်တဲ့အခါကြတော့ပေါ့နော်ဒီကန်ကန်ကြီးဂျိုးလည်းရှိရဲ့အခါကြတော့ပေါ့နော်ဒီလိုမျိုးဝိညာဉ်တွေတရေဆိုတော့ဒါဝိုင်းတို့မမြင်ရပါမယ်ရှိရောရှိနေနိုင်တယ်ပြီးတော့အဲ့လိုဟိုသူ့မှာလည်းသူတို့ရဲ့ပေါ့နော်သူတို့အကြောင်းဖြစ်လာမျိုးဝိုင်းတို့ဒီဇက်မှာဆိုလေအဲ့လိုပဲပေါ့နော်ဟိုဘာဖြစ်လို့ဒီလိုဖြစ်လာရလဲဘာဖြစ်လို့သူတို့ဒီလိုဖြစ်လာရလဲသူတို့ဘာလို့ဒီမှာရှိနေရလဲပေါ့နော်အဲအဲ့လိုမျိုးတွေကဒါဒီစကားမှာဆိုလေပြည့်တည့်ကြီးကျင့်တည်မှာပါဟိုတဖြည်းဖြည်းနဲ့ပေါ့နော်ရှင်းပြသွားပါလိမ့်မယ်ဟုတ်အဲဝိုင်းတို့ကိုရေလေဟော်ရာကားတွေပါလေကြည်ရေပေါ့နော်ကြည်ရဲ့အခါကျတော့ဟိုဒီမှာဆိုလို့ရှိရင်လေအဲ့လိုပေါ့နော်ဟိုတချို့စင်းနေမှာဆိုလို့ရှိရင်တော့ပေါ့နော်ဘယ်လိုလုပ်မလဲဆိုပြီးတော့ writer နဲ့ time ပြောလောက်တာမျိုးရှိရယ်ဟိုပြီးတော့ပေါ့နော်ဟိုအဓိကကတော့ဝိုင်းကပေါ့နော်တောက်လျှောက်အဲ့လိုဇောက်ထိုးဆင်းရတာလေးပါတယ်ပြီးရင်ဝိုင်းကအဲ့လိုတစ်ခါလေးဆိုသူတို့တပင်ပေါ်မှာထားခဲ့ကြတယ်ကိုကတပင်ပေါ်မှာတရေချောက်ရမှာဆိုတော့တပင်ပေါ်မှာအပေါ်မှာတယောက်တည်းကျန်နေခဲ့ပြီးတော့သူတို့အကုန်လုံးကပို့တော့ကတော့ like ပို့လိုက်တယ်ကွယ်ပြီးတော့အဲ့လိုမျိုးပေါ့နော်ဟိုညမ်းနေဆင်ထားရေပေါ့နော်ကိုထက်နှစ်ပြန်သုံးပြန်လောက်မြင့်မယ်တဲ့အဲ့ boy မှာတယောက်တည်းထားခဲ့ပြီးတော့သူတို့ကအောက်မှာအဲ့လိုဟို white shot တွေ white cap တွေတော့ shot ရိုက်တာဆိုတော့ပေါ့နော်အဲ့လိုကိုတယောက်တည်းထားခဲ့ပြီးတော့ဟဲ့ကွာအဲ့လိုအောက်ကိုကြည့်ရင်တော်မြင့်နေမှာလေဒီလားအဲ့အစင်းတွေဟိုပြရင်တော့တရေဖြစ်နေတဲ့အတွက်ကြောင့်မလို့လေဖြတ်ကနေဖြတ်ကနေပဲပြမယ်ဆိုတော့တိရယ်ဒါမဲ့အဲ့လိုရိုက်တဲ့အခါမှာလေအဲ့လိုမျိုးထားခဲ့ရကွယ်တယောက်တည်းတည်မလားအဲ့တော့အမ်ဒရိုက်တာနဲ့ဆိုခဏခဏရင်ပြတော့အကိုကဒီလိုလောက်တယ်ဘာဖြစ်တယ်ပေါ့အဲ့လိုမျိုးကတော့ခဏခဏရင်ပြတော့ဟုတ်တယ်အဲ့လိုဖြစ်နေတာဘာလို့လဲဆိုတော့ဝိုင်းအဲ့လိုအပေါ်ကြီးကွယ်တချို့စင်းနေဆိုရင်လုံးဝတပင်ရဟိုးအပေါ်ကြီးမှာအဲ့လိုနေရတာမျိုးရှိရတချို့စင်းနေဆိုရေမှာတောက်ရှောက်ငုံနေရတာမျိုးရှိရပြီးတချို့စင်းနေဆိုရင်ဇောက်ထိုးစင်းရတာတွေရှိရခါကြပေါ့နော်အဲ့ဒီအရန်ကိုအဲ့လိုခက်ခဲရပါဘောနော်အာဒီလိုပုံမှန်မဟုတ်တဲ့ဝိုင်းတို့ဒီလိုတရေဇက်တွေပါရရတဲ့အခါကျတော့ဘောနော်ဟိုကိုလည်းတကယ်အမှန်တိုင်းပြောရင်ဒါမြင်ရတွေ့ရနေကြ character မျိုးတွေမဟုတ်ဘောနော်ဟိုရှိမှမလားဆိုတော့ဝိုင်းတို့ကဒါမှန်းပြီးတော့လောက်ရတာမျိုးဖြစ်တဲ့အခါကျတော့ဘောနော် director တို့နဲ့ဒါဝိုင်းအရင်တော့လည်းဒါကိုကြည့်ထားဘူးတဲ့ဇက်ကောင်မျိုးတွေနဲ့ဘောနော်တေချာလေးဒါပြန်ချိန်ပြီးတော့မှတရုပ်ဆောင်ခဲ့ရတာဘောနော်ဘာလို့လဲဆိုတော့ပုံမှန်ကားတွေလိုမဟုတ်ဘူးဒီလိုတရေပါညာဆိုဝိုင်းတို့အပြင်မှာလည်းဟိုတကယ်မြင်ရတာမဟုတ်တဲ့အခါကျတော့ဘောနော်ဝိုင်းတို့ကတော့အဲ့လိုခက်ခဲတဲ့အထဲမှာပါပါတယ်ဟုတ်အမ်ပါပါတယ်ဝိုင်းအဲ့လိုမျိုးပေါ့နော်တရုပ်ဆောင်တဲ့အခါမှာပေါ့နော်အဲ့လိုဇက် character မျိုးစုံကိုလှုပ်ဖူးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ Metro ဆိုတဲ့ character ကလည်းဒါဝိုင်းလှုပ်ဖူးတဲ့ character တွေတွေကပေါ့နော်ဝိုင်းအကြိုက်ဆုံး character တစ်ခုလို့ပြောလို့ရပါတယ်ဟုတ်အဲအရန်ပေါ့ချက်ရမှာပေါ့နော်ချက်ပြီးမှကြောက်ပါမယ်ချစ်ဖို့ကတော့အများကြီးကောင်းပါတယ်အဲဒီကားလေးကကြတော့ဗောနော်ဝိုင်းကိုယ်တိုင်ကလည်းဆရိုက်ကလေးရလဲဗောနော်ဒီဟိုတောင်ဝင်ကြီးမယ်ပြီးတော့အဲ့လိုလောက်ရမှာလေအရင်များမယ်ဆိုတာတည့်ရဲ့ခါကြဗောနော်ပြင်ဆင်ရလဲအရင်များတယ်ပြီးတော့ဟိုပရိသတ်ကြည့်ရင်လဲဗောနော်ဟိုတချို့စင်းနေဆိုရင်ဟိုကြောက်ရမှာတက်ဗောနော်တနာစရာတနာမယ်လို့တော့ပို့ထင်တယ်ဝိုင်းကတော့တနာမယ်ပြီးရင်အမ်မဲချိုတယောက်တည်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့လိုမဲချိုတနာမယ်လို့တော့ဝိုင်းထင်တာပဲအမဲချိုကတော့တောက်ရှောက်ဗောနော်အမဇက်ကလည်းမဲချိုဖြစ်နေရောတခါတလေဆိုသူတို့ကသူတို့မဲချိုတင်းကလေးမဲချိုကလေးလို့ပြောကိုခေါ်နေတယ်လို့ပဲကို
မသိတဲ့မဲချိုးလို့ပြန်လိုက်ရှင်ကိုပဲပေါ့ကိုပဲလို့ထင်တာပေါ့နော်အဲ့လိုမျိုးကြီးကတော့ဟိုအသားကျန်နေပေါ့ရိုက်တာလေဝိုင်းတို့5လ6လလောက်ရိုက်တဲ့အခါကျတော့လေဟုတ်ဟုတ်အဲဝိုင်းတို့အခုပေါ့နော်ဒီမဲချိုးဆိုရဲ series လေးရပေါ့နော်အဲ August 2ရက်နေ့ပေါ့နော်2ရက်နေ့မှာဝိုင်းတို့ရဲ့ဒီ MTV 4မှာပြတော့မှာဖြစ်ပါတယ်အဲအကြောင်းပြည့်တက်ကြီးဟာဒေချာလေးကြည့်ပေးပါပြီးတော့ဝေဖန်ပါပြီးတော့အကြံဉာဏ်ပေးပါလို့ပြောချင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်